Okay, so good evening. Good evening, and today I'm gonna share you about the psycholinguistics. We have done with the social linguistics. Social social tema like community and like so now we are in the classroom, so we will talk about this topic at the and then they got social linguistics. Like if you're in a church, we talk about some of this conversation that related with the church situation. Yeah, the language so we use it for the social linguistics. Dine psycholinguistics psychology. So the psychology linguistics right? I just want to ask some questions. How old were you when you start learning, when you start speaking? So how old do you think the kids start speaking? 3 years, 2 years, 3 years, or 4 years, or 5 years? 2 years. 2 years. You sure 2 years? 2 years must up your. Do you notice that 2 years or kama boys or girls? What do you think? Yeah. Girls speak. You notice boys or girls? Do you have any nieces and nephews? So who speak faster, the boys or the girls? Okay, Bengali is up here, no? So mostly they start speaking 2 years. So Tumale language for no, the language pure. Okay. How we start speaking. This is language acquisition. Acquisition suraga kuku goes. Language go to pencil you no? Your language acquisition. Acquire like that. No thing you like your na jaya how no? Okay. So for this psycholinguistics, psycho language so this is psycholinguistics. What we're gonna use with psycholinguistics for today. So could not be at time Beninima Sagasa the like leading yato apteka we start speaking 2 years. Akuga the psycholinguistics mama blue pure the lemu double blue sagao beani don't be stop your the no. And do you think okay Sagabio resura what do you think? Where do we study learn Sabio anything you reluctantly? Yani Yabi, Yani Sabio reluctantly. Pay Medisia Tenavali. A pay made she siani, okay? A pay made a siani Sabi Sagabio. Because they are in a family, they are family community. Agani Jar Panyala, Yani Sabio, right? Okay. Papa, Mama, Tunia Sam. The little lady and is at it. Nalong sent loans are and loans are right? So this is how we're going to study about blue and is up your level, no? The psychology language for linguistic psychology psycholinguistics. Okay. Okay, now we are what do you think? From the heart or from the mind, from the brain? Brain minimum, no. Okay. Rodiani tea too much kuku shilo ni mo. Okay. So how about you? Are you linguistics? Go out. How many language do you speak? Are you bilingualistic or monolingual? Monolingual so raga zagata mu we biore. Gana kumbio na kumu Azagana mu matura na mu biore bilingual no. So no trilingual no. So what lingua gua or below barazagao? How many languages do you speak? Bilingual. First language. Okay. How many languages do you speak?
I can speak 5 languages. 5 language. Okay, wow, 5 languages. So you are really linguistic. Okay, 5 language ရဲ့ဘာစကားတွေလဲ Pascal လဲဆိုကျမတို့တိုင်းရင်းသားဟုတ်လို့လေနော်တိုင်းရင်းသားမှာကြတော့ဟောပါတယ်ပေါ့ကျင်းဖော်ရလက်ချိတ်ရလုံးဝပြီးလို့ရှိပပစကားပြီးလို့ရှိရင်နိုင်ဝါအစည်းစကားလေနော်အစည်းရပြီးလို့ရှိရင်အမေကလီစုဖြစ်တဲ့အတွက်ကြောင့်မို့လီစုပါတာနည်းနည်းပါပါပေါ့နော်သမင်းစားရတော့ Chinese အဲ့ဒါတွေနည်းနည်းပါတော့ပေါ့အင်္ဂလိပ်ကျတော့ဒီလိုပဲ practice story နဲ့ wow so အများကြီးဘယ်လိုမှတ်ထားလဲအများကြီး how do you remember everything အဲ့ဒါကြတော့ဟာဒီနဲ့ data အလိုက်ပေါ့ဆရာမ data အလိုက်ဆိုတာကျမတို့နေဆက်ဆိုလို့ရှိရင်ပြင်ဆရာမလို့ပေါ့အကုန်လုံးကြီးလာတာနဲ့အဲ့ဒီဟာတွေကတက်ပြီးသားလေအဲ့လိုဖြစ်တယ် okay အဲ့ဒါတော့ဟုတ်တယ်ကြာကျွန်တော်ကျတော့ကချင်ပြည်နယ်နေ25နှစ်ရှိပြီကချင်စကားတစ်လုံးမှမတတ်ဘူး လာကအမှလာမွေးလို့မဟုတ်လို့လေကျမတို့ကအဲ့မှာပဲမွေးခဲ့တယ်ဆိုတော့လေနော်အဲကြောင့်မို့ထင်တာပဲပေါ့နော် okay all right ဆိုတော့မြတ်တော့အဖြစ်ပေါ့နော် this is one of the advantage ပေါ့ကိုယ့်ရဲ့အတူကျေးဇူးတစ်ခုကတော့သူနေတဲ့နေရာဒေသလိုက်ပေါ့နော်အဲနေတဲ့ data နေရာဒေသလိုက်ကိုကဒီ language တစ်ခုကိုပြောင်းသွားတာပေါ့နော် language ကို acquisition လုပ်တာပေါ့နော်သူ့ရဲ့နေရာဒေသလိုက် okay so this is how we cross-lingual okay most of the country like some country Korea ဆိုလဲသူက Korea ဆိုတဲ့မျိုးတွေပဲပြောတာပေါ့နော် Chinese တောင်မှသူက Cantonese ရှိလား Mandarin ရှိမယ် Taiwanese ရှိမယ်ဒီလိုလေးတွေပေါ့နော်သူရဲ့ဘာသာစကားအရ so for us is our first language our mother language mother tongue ကကြတော့ကိုလူမျိုးရဲ့ဘာစကားကိုရဲ့ first language ပေါ့နော် so ကချင်စကား first languageချင်းကလည်းချင်းစကား first language ပေါ့ and second language ကဘာဖြစ်သွားတယ်လဲဆိုတော့မြန်မာပေါ့နော်ဗမာစကား second language ဖြစ်သွားတယ် and နောက်ပြီးတော့ English language ကိုတင်ရတဲ့အခါမှာ this is the foreign language for us ဖြစ်သွားတာပေါ့နော် foreign ဘာသာစကားဖြစ်သွားတယ် so for example ကဟိုပေါ့နော်ဥပမာအာရှမှာဆိုရင်လည်းဒီ Philippines ဆိုရင်သူက Filipino တကယ်လို့ပြောတယ်သူရဲ့ second language က English ဖြစ်သွားတာပေါ့နော်အဲ့လိုပဲ for us is like not second language and English is our foreign language အဲ့ဒီစကားတစ်ခုဘာစကားတစ်ခုပြီးတစ်ခုကိုဘယ်လို how do you acquire the language ပေါ့နော်ဘယ်လို acquire ဘယ်ကနေဘယ် device ကနေဘယ် device ဘယ်ခဏဘယ်တစ်ခုကနေဘယ်ပစ္စည်းခဏကိုဘယ်ပစ္စည်းကနေဘာသာစကားတစ်ခုကိုလေ့လာတာလေပေါ့နော်ဒါလေးတွေကတချို့ theorist တို့ psychologist ကအမြင်အခုဖြစ်တာလေးတွေရှိတာပေါ့နော် so likeဖြစ်သွားပြီပေါ့နော် this is the last stage for you to learn about linguistics ထဲမှာဒီ psychological linguistics ကတော့နောက်ဆုံး topic ဖြစ်သွားပြီပေါ့နော်ပထမပိုင်းမှာကိုယ်က linguistics ကိုပြောတယ် language ကပါ linguistics ကပါလဲ linguistics ပါမှာခုန phonology morphology အစဉ်စဉ်လိုက်သွားတာပေါ့နော် context syntax တွေသွားတယ် pragmatic semantic pragmatic တွေသွားတယ်ဒါက linguistics ထဲမှာပါတဲ့အချက်လက်တွေပြီးခဲ့တဲ့ပတ်တုန်းက psycholinguistics က social linguistics ကဒီ language ကိုသုံးတဲ့အခါမှာဘယ်နေရာ data အလိုက် situations အလိုက်ဘယ်လိုအဆင့်လိုက်classes အလိုက်ပေါ့နော် age အလိုက်ကိုဘယ်လိုသုံးသွားလဲဆိုတဲ့ဟာလေး social linguistics ဒီနေ့ခါကျတော့ we are going to talk about psycholinguistics ပေါ့နော်အကြောင်း psycholinguistics မတော်ခင်မှာသူအထိတ်ဆက်လေးရှိသွားအောင်ပေါ့နော်သူဟာက season လိုက်ထိတ်ဆက်လေးရှိရတာပေါ့နော်ဆိုတော့ here က is psycholinguistics ပါကျွန်မကနှစ်ပိုင်းခွဲပြီးပြောမှာပေါ့နော်ဒီ date ကတော့ပထမအပိုင်းပြောမှာပေါ့နော်ဆိုတော့ okay so the first I'm going to talk about only the first part ပေါ့နော်ဒါပေမဲ့သူမှခါကျတော့ဘာဖြစ်လို့လဲဆိုတော့ and they have a lot of topics for the so psycholinguistics ပါပေါ့နော်ဆိုတော့ခုန psycholinguistics ဆိုတာဘာနဲ့ဘာပေါင်းထားတဲ့စလုံးလဲဆို psychology ဟုတ်တယ်ဟိုတနေ့ကပြောတဲ့ psychology ပေါ့နော် psychology လို့ပြောလိုက်တယ်ဆိုရင်ဘာမှလို့စိတ်ပိုင်းဆိုင်ရာ psycho ဖြစ်နေတယ်ဆိုတာအမှန် psycho ဆိုတာယူတာတော့မဟုတ်ဘူးပေါ့နော်သူရဲ့စိတ်တွေစိတ်ထားဘလို့စိတ်တွေ mind လူတွေရဲ့ mind တွေ brain တွေအကုန်လုံးလေ့လာတာပေါ့နော်ဒါက psycho systematic study of human experience and behavior လူတွေရဲ့ experience behavior ဘာလို့ဒီလို behavior လူတွေ study ဒီ behavior တွေကို systematic လေ့လာတာပေါ့နော်လုံးဝစနစ်တကျလေ့လာတာက psychology and studies the behavior of men and other animals ချို့ကြတော့လေဟိုလူနဲ့
human ပေါ့လူသားနဲ့ animals တွေရဲ့ behavior လေ့လာတာလည်းရှိတယ် language တချို့ language လေ့လာတဲ့နေရာမှာလည်းလူနဲ့သုံးတယ် humans တွေသုံးတယ် animals တွေလည်းသုံးတယ်အနည်းဆက်ဆို animals တွေကလူတွေသုံးတဲ့အခါမှာ psycholinguistic လေ့လာတဲ့အခါမှာanimals ဆိုဥပမာဆို parrots အတူကိုသုံးတယ်ဒီ parrots ကပါလေ parrots ပေါ့ parrots ရှိမယ်တက်တူရရှိမယ်ပြီးတော့ and chimpanzee တွေလည်းရှိမယ် monkey တွေပေါ့နော်ဒီကသူတို့လေ့လာတာသူက psychology ပေါ့နော်ဒီတချို့ကစကားတော့မပြောဘူးဒါပေမဲ့ပြောတဲ့ animals တွေပေါ့ပြီးတော့တချို့ကတော့ penguin နဲ့လည်းလေ့လာတယ်ဒီ language မှာပေါ့နော် penguin တွေပေါ့နော်အဲ့ဒီသူတို့လည်းတိအတန်ပေးတယ်လေနော်အဲ့လိုအတန်လေးတွေလေ့လာတာတွေရှိတာပေါ့နော်အဲ့နောက်ပြီးတော့စကားပြောရတော့ချက်တူရတော့ စကားပြောတဲ့တက်တူတွေရောလေ့လာတာပေါ့နော်ဆို behaviors like for human ပြီးတော့ human နဲ့အနီးဆက်ဆုံးခါကျတော့ chimpanzee ရယ် monkey ပေါ့နော် chimpanzee ကခုန gorilla တို့ chimpanzee တို့ပေါ့နော်ဒါကအနီးဆက်ဆုံးလူတွေနဲ့လူတွေနဲ့ထားတဲ့ခါမှာဘယ်လို behavior လုပ်တယ်လဲပြီးတော့လူသားကိုပဲဥပမာဆိုရင်ဒီလူတယောက်ကိုသူကဗာလဲကားတစ်ခုရှိရဒါတကယ် psychologist တွေကလေ့လာတယ် language နဲ့ psycholinguistics ကိုလေ့လာတာလူတယောက်ကိုသူကတော်ထဲတထားလိုက်တယ်လုံးဝဥနာတာဇန်ပုံစံပေါ့နော် don't speak language because သူ့ရဲ့ environment က animals တွေနဲ့နေတာများတော့ animal sound တွေထွက်တယ်ပေါ့နော်ဒါတာဇန်ဒါလေးပြခါမှာဒါလေးတွေတွေ့ရမယ်ပြီးတော့နောက်တစ်ခုကမျိုးသမီးတယောက်ကိုသူကဒီအိမ်မှာထားတယ်ဒါပေမဲ့အဲ့ဒီအိမ်မှာတယောက်ထဲနေရတဲ့အတွက်ကြောင့်မလို့ငယ်ကလေးကထားတော့ငယ်ကလေးကထားတယ်စကားမပြောတတ်တဲ့အတော်ကြီးတယောက်နဲ့ထားတယ်ဒါမှမဟုတ်အတော်ကြီးတယောက်နဲ့ထားတာဟုတ်တယ်ဒါပေမဲ့မိန်းကလေးတယောက်ကအများတဲ့တောထဲမှာနေတယ်အဲ့ဒီအချိန်မှာ language acquisition ကမရှိဘူး because the environment is there is no one speaking ပြောတဲ့လူမရှိတဲ့အတွက်ကြောင့်မို့ဒီမှာက like ပြောလို့မရဘူးเนาะဒါကသူပြောလာတာမဟုတ်ဘူးပေါ့เนาะစကားကလေ့လာ You can also watch the movie The Nail or not any nail or something that movie ကတကယ် psycholinguistic ကိုလေ့လာပြီးတော့ experiment လုပ်ထားတဲ့စကားပေါ့เนาะ You can also watch that movie Another one is linguistics ကပါလဲဆိုတော့ပထမနေ့က linguistics အကြောင်းပြောရတယ်ပေါ့เนาะ Scientific study of language and the study of human language လူတွေရဲ့ဘာသာစကားဆိုတာ English ပဲပြောတာမဟုတ်ဘူးเนาะဘယ်ဘာသာစကားမဆိုပေါ့เนาะလေ့လာတဲ့နေရာမှာသုံးတဲ့ဟာကိုပြောတာပေါ့เนาะဒါပေမဲ့ဒါဥပမာအနေနဲ့က we just use with the English language ပေါ့ so scientific study English scientific study of language လို့ပြောတဲ့နေရာမှာပထမဆုံးတင်တာ phonetics phonology morphology နဲ့ syntax grammar ရယ် pragmatic နဲ့ semantic နဲ့ pragmatic ကနောက်ဆုံးတစ်ချက်ကနောက်ဆုံးလာတဲ့ wine လေးပေါ့เนาะ6ချက်လာတယ်ဒါက linguistics ကိုလေ့လာတဲ့နေရာမှာ we need to know these parts ပေါ့နော်အပိုင်းကိုသိရမယ် and here the first one is branches of psychology လို့ပြောတဲ့အခါမှာ psychology မှာမှအများရှိတာပေါ့နော်သူ့ရဲ့အခွဲပေါင်းတွေက social psychology ရှိမယ် psychology of communication ရှိမယ် developmental psychology ရှိမယ် educational psychology ရှိမယ် psychology of language ဆိုတာရှိမယ် psycholinguistics ဆိုရှင် psychology of language ကိုလေ့လာတဲ့အခါမှာသူ့မှာက left brain တို့ right brain တို့အကုန်လုံးလေ့လာရတယ်เนาะဘယ်ညာကမှတ်ထားတယ်ဘယ်ဘက်ပိုင်းကအလုပ်လုပ်တယ်ဆိုရင်ညာကနေ language တစ်ခုကိုသူကမှတ်ပေးနိုင်တာပေါ့เนาะအဲ့တော့ဘယ်နဲ့အလုပ်လုပ်တဲ့လူဘယ်ညာပေါ့နော်ဘယ်တန်ညာတန်နဲ့ left right brain ဒါတွေကအကုန်လုံးက psychology of language မှာသင်ရတာပေါ့နော်ဒီအပိုင်းတွေရှိမယ်နောက်ပြီးမှ psychology language မှာခါကျတော့လေဒီလို test လုပ်တဲ့ခါမှာ testing လုပ်တဲ့ခါမှာ language test လုပ်တဲ့ခါမှာလည်း we use with the psychology of language ပေါ့အခုနောက်တစ်ခုကပါလဲဆို psycholinguistics ပေါ့ linguistics ကိုလေ့လာတဲ့အတွက်ကြောင့်လို့ we also need to know this psycholinguistics next one က psycholinguistics ကဘာလဲဆိုတော့just a minute I think okay so my camera is something wrong for today it just on and off သူဘာသူ line ပြီးတော့မကောင်းလို့နော်မိုးရီရွာokay just on and off most of the time okay rightဒီချေလို့ကြတော့မိုးတွေရွာဒီမှာကျတော့အဲ့လိုအဲကွန်ဖွင့်မိုးတွေရွာပြီးချဲနေတာ okay so psycholinguistics is a field of study that combines psychology and linguistics နှစ်ခုကိုပေါင်းစပ်ပြီးနှစ်ခုလုံးကိုပေါင်းပြီးလေ့လာတဲ့
we call it psycholinguistics. The language development, language တဲ့ဘာသာစကားတစ်ခုရဲ့အစစ်အစစ်လိုက်ဟိုပေါ့နော်ကလေးတယောက်နဲ့လူကြီးဖြစ်တဲ့အထိတက်ရွယ်လိုက်တိုးတက်လာပုံ development ဖြစ်လာတဲ့ပုံစံကိုလေ့လာတာက psycholinguistics. A study of human language, language comprehension. The human language လို့ပြောတဲ့အခါမှာ language comprehension ဘာသာစကားကိုနားလည်တဲ့ comprehension ပေါ်နားလည်မှုစွမ်းရည်ရဲ့ language production language ကိုဘာသာစကားကို produce ပေါ့နော်တော့တယ်ထုတ်ပြီးတော့ပြုတဲ့နေရာ language acquisition ဆိုတာဒီ language တစ်ခုကို acquire လုပ်တယ်ဆိုတာသင်ယူလေ့လာသင်ယူတာပေါ့နော်သင်ယူတယ်ဘာသင်ရဆိုသင်ပေးလိုက်တာမဟုတ်ဘူးလိုနဲ့ဟိုနေခံများလာတော့ပေါ့နော် acquire လုပ်တာမြန်လာတာပေါ့အဲ့လိုlanguage acquisition ပေါ့ကလေးတွေအများကြီးပဲနေတယ်ပြီးတော့အိမ်မှာလူတွေအများကြီးဒီကလေးကစကားပြောတဲ့နေရာမှာပို့ပြီးတော့မြန်တယ်ဘာဖြစ်ဆိုတော့ and that the whole many people speaking he or she hears that all the time every day ဆိုတော့ဖြစ်ဖြစ်နဲ့အသက်ကတလားကြီးလာတနေ့ကြီးလာမှာ language acquisition ကမြန်လာတာပေါ့နော် for example a family if they speak only English for things in the whole house က English လို့ပြောမယ်ဆိုရင် and this house the kids also will start acquire the language English acquisition ဖြစ်မှာပေါ့နော် and ဗမာဆိုရင်ဗမာလိုပဲဖြစ်မှာပေါ့ကချင်လိုအမြဲတမ်းပြောတဲ့အိမ်ဟာဒီကလေးကဘယ်ကနေစကားစပြောမယ်ဆိုတော့ they just speak like the mother tongue or mother language တို့ဘာသာစကားလူမျိုးဘာသာစကားစပြောမှာပေါ့နော် this is we call is language acquisition အဲ့အကြောင်းပြောတာနောက်ကလေးတွေရတယ်ဆိုရင်အင်္ဂလိပ်အိမ်တို့အင်္ဂလိပ်စကားပဲပြောတဲ့အိမ်တို့တိုင်းရင်းသားအိမ်တွေသွားထားရင်ကလေးတွေကဘာသာစကားတွေအများကြီးရအောင်ကျွန်တော်တို့ဗမာအိမ်မှာဆိုဗမာလိုကြီးပဲခွပြောတယ်ဒီတစ်မျိုးပဲတက် okay so that we call it psycholinguistics ပေါ့နော်နေရာ like ဒီကလေးစကားစပြောတာပြီးတော့if ကြားဖတ်များလာတဲ့ကြောင့် acquisition skill က development ဖြစ်တာပို့ပြီးတော့မြန်တာပေါ့နော်ဒီ language acquisition ကလည်း stage acquisition ဖြစ်တဲ့ stage ကလည်းမွေးကင်းစကနေဘယ်နှလားတိဆိုပြီး two stage အလိုက်လည်းရှိသေးတာပေါ့နော် okay ဆိုတော့ဒီမှာဆိုရင် psychology of language မှာလေ့လာရတာဘာတွေများလဲဆိုတော့ language acquisition language development language comprehension language production ဆိုတော့အဓိကဒီလေးခုကိုလေ့လာရတာပေါ့နော် okay now တခုကဒီ language acquisition ထဲမှာပဲပြန်ကြည့်မယ်ဆိုရင် stage of language acquisition ဆိုရင်ဒီမှာ stage of ဒီ language acquisition ထဲမှာဆိုကျွန်မ psychology linguistics နဲ့ပတ်သက်ပြီးတော့အချက် 3 ချက်ပေါ့နော်ဒီ acquisition နဲ့ပတ်သက်ပထမတစ်ချက် 4 ချက်ပေါ့ပထမတစ်ချက်က language acquisition ကိုစပြောမှာပေါ့နော် language acquisition ကဘယ်ကနေစပြီးတော့ acquire လုပ်တယ်လေပေါ့နော်ဟိုစပြီးတော့ acquire ဆိုခုနယူတယ်လေပေါ့နော်ယူလိုက်တာယူလဲဆိုမြင်ရပြီးတော့ပစ္စည်းယူတာတော့မဟုတ်ဘူးပေါ့နော် take လုပ်တာတော့မဟုတ်ဘူး like ကိုယ့်ရဲ့အုံနောက်နဲ့အသွေးကနေ mind ကနေပေါ့နော်လေ့လာသင်ယူရတာ acquisition မမြင်နိုင်တဲ့မြင်လို့မရတော့ဘူးနော်ဒီယူတယ်ဆိုတော့ acquisition ခက်ကြတော့and now be another check a stage of language acquisition မှာက stage အလိုက်ရှိတယ်အတက်ဘလောက်မှာစပြီးတော့ဥပမာဆို8 months လား 12 months လား 16 months လား 24 months လား and now be 28 months လား 38 months လားသူက months အလိုက်ပေါ့နော်အဲ့ဒီမှာဆိုရင် language acquisition နဲ့စပြီးတော့စလုံးစကားစပြောတယ်လေစကားကိုဘယ်နှလုံးစသုံးတယ်လဲပေါ့နော်So we use a stage of a language acquisition, and also another one is language and the brain. So language go ne di own out ne that be over no di ko ya lu ya own out ne ya ne di salon go mat the level no manya le phit da no brain na. Okay, the physical feature of the brain and feature of the brain state by ni la ya literalization. Period the critical periods the the language and the brain now the number 4 actually number 4 bilingualism so sagalau sagao na myo pyo re li po no di ma along bilingualism ni be to trilingualism po no because Korea ata check di Korea နိုင်ငံမှာကလူမျိုးပေါင်းများစွာရှိတဲ့အတွက်ကြောင့်လို့ပေါ့နော် we belong to different ethnic group we have our dialect language မဟုတ်တော့ဒါ dialect ပေါ့နော်ဆိုတော့လူမျိုးစုပြောတဲ့စကားကိုတော့ we call it a dialect
So if you speak Kachin dialects, Kaya Chin, you Khaing Shang dialect, language ကကျတော့အကြီးဖြစ်သွားပြီပေါ့နော်နိုင်ငံလုံးပြောတဲ့စကားက Burmese ဆိုတော့မြန်မာဘာသာစကား language Chinese ကလည်းဘုံစကားကလည်း Chinese ပေါ့နော်ဒါဘာသာစကား language ဖြစ်သွားပြီအကြီးပေါ့နော် so now we speak English က it is the English ကလည်းဘာသာစကားအကြီးဖြစ်သွားပြီ so ခုနတတေးလေးတစ်မျိုးပြောတဲ့စကားတွေခါကျတော့ language လို့မသုံးဘူး we call it dialect dialect dialects လို့သုံးတာပေါ့နော် so here bilingualism ကဘာလဲဆိုတော့ဘာသာစကားနှစ်ခုပြောဥပမာဆို English နဲ့ Spanish ပြောတာဖြစ်ပေါ့နော်ပြီးတော့ Burmese နဲ့ Chinese တို့ပြောတာဖြစ် so we call it bilingualism so in the bilingualism here က advantage and disadvantage နှစ်ခုကိုလေ့လာရမှာပေါ့နော်ဒီ bilingual ပြောရခြင်းရအားသာချက်နဲ့အားနည်းချက်နှစ်ခုကိုဒီ psycholinguistics မှာအဓိကဒီ check နဲ့သုံးပြီးသွားမှာပေါ့နော်ဒီခါကျတော့ language acquisition ကိုအရင်သွားမှာပေါ့ psycholinguistics ကဘာလဲဆိုပြီးတော့ introduction တစ်ခုထားတယ်ပြီးတော့ language acquisition သွားမှာပေါ့နော် so here you can look at here နောက်တစ်ခုက language acquisition versus language learning အခုကကိုရီးယားတီးလာမှာတင်တဲ့ဟာကကျတော့ language learning ပေါ့နော် learning လုပ်တယ် acquisition ကကျတော့သူ့ဘာသူအလိုလိုနဲ့တတ်တာပေါ့နော်စရာမလိုဘူးပြောဖန်များလာတယ်ကြားဖန်များလာတော့လက်တတ်တယ်ပေါ့နော်ဒီစလုံးကိုတတ်တာက language acquisition ခုန language learning ခါကျတော့ပါဠိလာတင်ယူတာ tenses တွေ grammar တွေကအစပေါ့နော်စလုံးပေါင်းတွေဒါတွေက language learning acquisition ခါကျတော့သူဘာသူယူတယ်ဒါကငယ်ရာကနေကြီးလာတဲ့ဒီ environment နဲ့ကြီးလာတဲ့အတွက်ကြောင့်မို့ဒီစကားကိုတတ်တာပေါ့နော် language acquisition ဆိုတော့အခုဒီတစ်ခု linguistics psycholinguistics အောက်မှာပြောသွားမှာက၄ချက်ပေါ်သွားမှာပေါ့နော်ဒါကို I just separate two parts နှစ်ပိုင်းခွဲထားတာပေါ့နော်ဒီနေ့ကကျတော့ပထမပိုင်းအရင်သွားမှာပေါ့ and then tomorrow ကတော့ second part ပေါ့နော်ပထမပိုင်းနဲ့ second part ပြီးသွားရင်တော့အမေပဲလာမှာပေါ့နော် okay ဆောင်းမဝရှိတယ်လားဆောင်းမဝရှိအောင်တိုင်းမဲ့ပုံစံရှိအောင်ပေါ့နော် okay so the language acquisition what's language acquisition is a part of human behavior အပိုင်းစိတ်အပိုင်းတစ်ခုဖြစ်တယ် language activity ဘာသာစကားတစ်ခုရဲ့လှုပ်ဆောင်ချက်တစ်ခုလည်းဖြစ်တယ်ပြီးတော့နောက်တစ်ခုက connective psychology ပေါ့နော် connective ကကျတော့ခုနတော့ကဘာလဲဆိုတော့တီးတာပေါ့နော်တစ်ခုခုကိုတီးတယ်ခုန acquisition ဆိုတာ connective active psychology ဆိုတီးချင်းနဲ့ဆိုင်တာပေါ့နော်တစ်ခုခုတီးသွားတာတီးပြီးတော့သူကပြန်ပြောတာပေါ့နော်တီးတယ်ဆိုတာဥပမာဆိုအကြောင်းအရာတစ်ခုပြောဆိုကိုတီးလိုက်တယ်ဆိုတော့ဒါက something that မြင်လို့မရဘူးပေါ့နော်တီးတယ်ဆိုတဲ့အရာက okay so we call it connective psychology နောက်တစ်ခုက a connective process ပေါ့ဒီတီးတာဘလို့တီးတယ်လဲဆိုတဲ့ဟာကိုဒီဘာသာစကားကိုတီးပြီးသုံးတာပေါ့နော်အဲ့ဒီတီးတဲ့ connective process ကစိတ်ပြီးတစ်ဆက်ဘလို့သွားတယ်လဲဘလို့ပေါ်ပြီးဘလို့ဒီ connective ကိုဘလို့ဒီဘာသာစကားတစ်ခုကိုတီးလာတာလဲ acquire လုပ်တာလဲတစ်စိတ်ပြီးတစ်စိတ် process ကိုလေ့လာအသက်အရွယ်ဘလောက်မှာစပြီးပဲစကားလုံးကိုစပြီးတော့တီးတယ်လဲဆိုတဲ့တီးချင်းနဲ့ဆိုင်တဲ့အဲ့ဒီတခုကို connective လို့ခေါ်တယ်ပေါ့နော် connective process ကိုလေ့လာတာက language acquisition ဆိုတော့အဲ့ဒီ connective language acquisition acquiring a language ဘာသာစကားတစ်ခုကို acquire လုပ်တယ်ယူတယ် learning the language ဘာသာစကားကိုလေ့လာတာလည်းဖြစ်တယ်သင်ယူတာလည်းဖြစ်တယ် using a language အဲ့ဒီဘာသာစကားကိုအသုံးပြုတာလည်းဖြစ်တယ်နေရင်းနဲ့သိရင်းနဲ့သင်ရင်းနဲ့အသုံးပြုတာပေါ့နော် we call it the language acquisition လို့ခေါ်တာပေါ့နော်ဒါကဒီရနေပေါ့နော်ဘာမှသိတာလဲဆိုတော့အုံညင်ပတ်ထဲကနေသိသလားအုံနောက်ထဲကနေသိသလားပေါ့နော်တော့ပုံကြည့်မယ်ဆိုရင်စကားကိုဘယ်ကနေသိရလို့ထင်လဲအုံနောက်ထဲကနေပေါ့နော် it's a kind of device ပေါ့စပစ္စည်းတစ်ခုခုရှိတာပေါ့နော်အုံနောက်ထဲမှာ so this is how it can acquire language ပေါ့ဆိုတော့ဒါက language acquisition ကဒီကနေသွားတယ်ဒီကနေလေ့လာတယ်သိရပြီး process လုပ်တယ် connective ကဒီမှာ processing လုပ်နေတာ processing လုပ်ပြီးဒီကနေထွက်တယ်ဟုတ်နော်ဒီကနေထွက်တာကဘယ်နှလုံးစပြောတယ်လဲဘာသာစကားဘယ်နှလုံးစဘ
တဲ့ရွယ်မှာဘယ်လိုစကားစပြောတယ်လဲနော်ဒါလေးတွေကိုလေ့လာတာက psycho လည်းဟုတ်တယ် language လည်းဟုတ်တယ် psychology နဲ့ language နှစ်ခုကိုဒါ psychology လေ့လာတာပေါ့နော်ဒါပြောလိုက်တယ်ပေါ့ language လေ့လာတာဒါကြောင့်မို့နှစ်ခုပေါင်းတော့ combine လုပ်တဲ့အခါမှာ psycholinguistics ဆိုတာဖြစ်လာတာပေါ့နော် psycholinguistics ကအဓိကလေ့လာတာကlinguistics ကိုအဓိကလေ့လာရတာပေါ့ linguistics ပြောတဲ့နေရာမှာ ဒီပေါ့နော် language acquisition ကိုဒီမှာ linguistics ကလေ့လာလို့ရနော်ဒီ language acquisition ကလည်းဘာလဲဆိုတော့ acquire a new child language ဆိုတော့ပထမဆုံးငယ်ကလေးကစပြီးသိပြီးလေ့လာယူတဲ့ဘာသာစကားက first language ကိုစယူတာက language acquisition acquire his mother tongue or first language ခုနပြောတဲ့အတိုင်းပေါ့နော်ဒီအိမ်မှာကြီးလာတာဆိုအိမ်ကနေစကားစပြောတက်လာတယ် so mother tongue မိဘမာရာစကားအမေရှာပြောတာမဟုတ်ဘူးနော် mother tongue ဆိုတဲ့မိခင်မာရာစကားကနေစပြီးတော့ပြောတယ်ဒါကို first language ဒါကို language acquisition လို့ခေါ်တယ် learn a second language နောက်ထပ်ဘာသာစကားတစ်ခုလေ့လာတာကလည်း language acquisition ပဲ now we are for me is like I speak like my dialects ကအရင်စကားပြောတယ် so we mostly speak when I was young in at home အိမ်မှာပြောတာပေါ့နော် and then I start speaking in Burmese language in my nursery school မူကြိုကျောင်းမှာစပြီးဗမာစကားစပြောတာပေါ့နော် because nursery teachers ကကရင်နေဆိုတော့ကရင်နဲ့ကရန်နဲ့ပေါင်းတော့စကားမတူတဲ့အတွက်ကြောင့် we have to speak Burmese ပေါ့ so we speak Myanmar language and then when I grow older I start learning English ကိုစပြီး learning လုပ်တယ် acquisition ဖြစ်ဖို့ကခက်တယ်ပေါ့နော် when your age is getting grow older နည်းနည်းအသက်ကြီးလာမှာ language ကို English ကိုပြန်ပြီးတော့လေ့လာတဲ့အခါမှာ acquisition ဖြစ်ဖို့ကခက်တယ်အရင် learning လုပ်ရတယ် and translation ကနေစသွားတယ်နောက်ပိုင်းမှာ तू ကနားထောင်ဖတ်များလာတယ် and I used to watch movie, listen to music, and then speaking with most of the foreigner most of the time ဖြစ်လာတဲ့အခါမှာ language acquisition stage ကပုံမြန်သွားတာပေါ့နော် so this is how we learn the language okay so the second language ကိုလေ့လာတယ်ဒီ acquisition တခု language ကိုလုပ်တာပေါ့နော် language acquisition ဆိုတာခုနပေါ့နော် example လေးတွေနဲ့ပြောတာ so the two category some experts ပေါ့နော် the two ဒီ linguistics တို့ psychologists တို့လေ့လာတဲ့လူတွေက differ in language acquisition and language learning language acquisition နဲ့ language learning နှစ်ခုကိုတော့ခြားနားထားတာပေါ့နော်မတူဘူးဆိုတဲ့ဟာကိုတော့သူတို့ယူဆကြတယ် acquisition ဆိုတော့အလိုလိုနေရင်းနဲ့တက်တာတယ်ကြားမြင်လာတဲ့အတွက်ကြောင့်တခုခုကိုတိတာပေါ့နော် acquisition သိမြင်ချင်းတိတဲ့အတွက်ကြောင့်မို့သူကပြောတယ်တိလို့သူပြောတာပေါ့နော်language acquisition language learning ဆိုတော့လေ့လာတယ်သိအောင်လေ့လာပြီးမှပြောလိုက်တာပေါ့နော် this is how we can call it language learning so ပြီးတော့တချို့ experts တွေကဒီနှစ်ခုကို language acquisition နဲ့ language learning နှစ်ခုကိုဒီလိုခွဲခြားထားပါတယ်ပေါ့နော် okay but the language acquisition ကဘာလဲဆိုတော့ is the process by which humans acquire the capacity to perceive and comprehend a language ဘာသာစကားတစ်ခုကိုနားလေတဲ့စွမ်းရည်ရှိရမယ်ယူဆောင်တဲ့ capacity လည်းရှိရမယ်အဲ့ဒီတစ်ခုကိုပြန်ပြီးတော့ပြောတာပေါ့နော် so we call it language acquisition so language acquisitions မှာခါကျတော့ two branches of philosophy အနေနဲ့ဆိုရင် two branches ရှိတယ်ပိုင်းနှစ်ပိုင်းပေါ့နော် so we're going to talk about two branches of psychology first is nativism real nativism ဒါမှမဟုတ်ရင် rationalism လို့ခေါ်တယ်နောက်တစ်ခုကဘာလို့လဲခေါ်လဲဆိုတော့နောက်တစ်ခု second branch ကempiricism ကကျတော့သူကဗီဇပေါ့နော်လက်တွေ့ပေါ့နော်လက်တွေ့အသုံးပြုတာကိုပြောချင်တာပေါ့နော် so nativism ကကျတော့တကယ်စာဒီသူ့ရဲ့မိခင်ဘာသာစကားပေါ့အဲ့လိုလေးပြောတာပေါ့နော် nativism or rationalism and rationalism ကသူ့ရဲ့မျိုးရိုးအလိုက်ပေါ့နော်အကျိုးအကြောင်းတွေယုံကြည်ထားတဲ့တကယ်မျိုးရိုးဇာတိပြောရမယ်သူ့ရဲ့genetically မျိုးရိုးဗီဇလိုက်ဒီခုနဆိုရင်သူ့လူမျိုးစကားပြောလို့ပေါ့နော် nativism rationalism ရှိမယ်နောက်တစ်ခုက empiricism ကကြတကယ်လက်တွေ့ပေါ့နော်လက်တွေ့ကနေ
လက်တွေ့သုံးတာပေါ့နော်ဥပမာဆိုရင်ဒီကလေးကဒီမိသားစုကနေဒီစလုံးကရပါတယ်ဆိုတော့ဒီလူတွေမိသားစုကပြောတဲ့စကားမလို့ဒီကလေးလည်းရတယ်ပေါ့နော်ဒါလက်တွေ့ကြပေါ့နော်ဒါလေးတိကျလေ့လာတာက empiricism ခုန nativism ကကျတော့ဒါသူ့ရဲ့မျိုးရိုးဗီဇဒီစကားပြောတယ်ဒီဗီဇကနေသူ့အလိုလိုတည်တယ်ဆိုတဲ့ဟာကိုလေ့လာတာပေါ့နော်So this is two branches of philosophy. Nativist, rationalist ကကျတော့ use for nativist ကကျတော့အဓိကဘာမှသုံးမလဲဆိုတော့ formal ပေါ့နော်သူကယခင်အရင်ကတည်ပြီးသားဆိုတဲ့ပုံစံပေါ့နော်အားတင်တာက nativist နဲ့ rationalist ကတော့အသုံးပြုတာက formal ကိုအသုံးပြုတယ်ပြီးတော့empiricist ကကျတော့ဘာလဲဆိုတော့ use the laterတော့နောက်ပိုင်းမှာသူတယ်ပေါ့နော်အရင်ကတည်းရှိနေတာမဟုတ်ဘူးနောက်ပိုင်းမှာဒီလူတွေနဲ့တွေ့ခံများတော့နေတယ်ဒီလူတွေနဲ့နေတာများလာတဲ့အခါမှာဒီစကားကိုသူတက်တာပေါ့နော်empiricist ကလေ့လာတာပေါ့ so we have two branches of philosophy ကိုလေ့လာတဲ့နေရာမှာဒါလေးတွေရှိတယ်နောက်တစ်ခုကဥမာနော်ဒါကျွန်မပုံလေးထည့်ထားပေးတယ်ပေါ့နော် main theories and theories in China language မှာကလေးတယောက်စကားပြောတဲ့အခါမှာသူ behaviorist ရှိမယ် innateness ကကျတော့ငယ်ကလေးရပေါ့နော်လာတဲ့ပုံစံ behaviorist ကိုလေ့လာရတယ်ကလေးတယောက်ရဲ့ language တစ်ခုကိုလေ့လာတဲ့နေရာမှာပေါ့နော် interaction ရှိမယ် connective ရှိမယ်ဆိုခုနကကျွန်မပြောလိုက်တာကဒီ connective ပေါ့နော်ကလေးတွေနဲ့လိုက်ပြီးတော့သူပြီးပြီးတော့လိုက်ပြောတာ connective ပေါ့ interaction ကကျတော့နှစ်ယောက်စပြောလာတယ်ပေါ့နော် innateness ကကျတော့စပြီးတေးလေးကနေဘတ်ဒီတစ်လုံးစပြောတဲ့နေရာကနေစတာပေါ့ဒါကthe child language theories တမတာလေးတွေလေ့လာရတော့ပေါ့နော်ဒီ language acquisitions မှာခုနကျွန်မပြောသွားတဲ့၃ခု and branches နှစ်ခုထက်က nativism နဲ့ rationalism ကတူတာပေါ့နော် empiricism ကကျတော့မတူပေါ့ nativist နဲ့ rationalist ကတို့တွေရဲ့ထင်မြင်ယူဆချက်ကိုနည်းနည်းလေးခွဲထားပြီးပြောပြမှာပေါ့နော် nativist ကကျတော့အဓိက language acquisition လုပ်တဲ့နေရာမှာ nativist ကကျဘယ်လိုယူဆတယ်လဲဆိုတော့ individual development is much influenced or determined by hereditary factors ဆိုတော့ individual development တူတယောက်ချင်းစီရဲ့တိုးတက်မှုပေါ့ဒီ language acquisition ရဲ့တိုးတက်မှုက much influence သူ့ကိုဘယ်လိုအများသောအဖြစ်ဘာကိုလွှမ်းမိုးတယ်လဲဆိုတော့ in determine ဆုံးဖြတ်ပြီးမှာပေါ့နော်ဘယ်အနေနဲ့လဲဆိုတော့hereditary factors ဆိုတာကမျိုးရိုးအလိုက်ပါလာတဲ့အခြေခံပေါ့နော်မျိုးရိုးဗီဇအလိုက်ပါလာတဲ့ဆိုတဲ့ဟာကိုအခြေခံအကြောင်းအရာတွေကိုကနေရပါတယ်ဆိုတဲ့တောက်ချီစီရဲ့ development ကဒီမျိုးနဲ့အလိုက်မျိုးရိုးအလိုက်ဒီဘာသာစကားသူ့ဘာသူပြီးလာတဲ့ဆိုတဲ့ဟာက nativist တွေကယူဆထားတယ်ပေါ့နော်နောက်တစ်ခုက rationalist နဲ့ nativism ကနည်းနည်းတော့တူတာပေါ့နော် okay rationalist ကကျတော့သူကဘာကို claim လုပ်တယ်လဲဆိုတော့ဟိုယူဆတယ်လဲဆိုတော့အခုန nativist ကကျတော့အဓိကဘာသာစကားပေါ့နော်အဓိကသူ့ရဲ့ native ပေါ့ရဲ့သူကချင်းကနေမွေးလာလို့ချင်းစကားကသူ့လိုလိုနဲ့တက်ဆိုတဲ့ဟာလေးတွေပေါ့နော် nativist ကဒီလူမျိုးဖြစ်လို့ဒီစကားသူသိတာပေါ့အဲ့လိုမျိုးတွေပေါ့နော် nativist and rationalist claim that all knowledge derives from the human mind that derives ကဆင်းသက်လာတာပေါ့ဒီဉာဏ်นี่အားလုံးကဆင်းသက်လာတယ်တဲ့ from the human mind လူတွေရဲ့စိတ်ထဲကနေအုံနောက်ပေါ့နော်အသိဉာဏ်ထဲကနေသူတို့ရဲ့ knowledge တွေအသိတရားတွေကလူတွေရဲ့ mind ကကျတော့ဘာလို့ပြောမလဲ mind ကတွဲစိတ်ပေါ့နော် okay human's mind heart တော့မဟုတ်ဘူးနှလုံးလုံးပေါ့ mind ရဲ့သိတရားအသိပေါ့နော် the knowledge derived from human mind human knowledge တွေအားလုံးခုနစကားပြောတာလဲဒါလဲ knowledge တစ်ခုပဲ right everything's from the human mind လူတွေရဲ့သိကနေလာတယ်the brain is the only source of knowledge တဲ့ rationalist ကဘယ်လိုထားပြီးယူဆတယ်လဲဆိုတော့နောက်တစ်ခုတည်းတာလျင် source of knowledge only the source of knowledge ပေါ့နောက်ကပဲတရားရဲ့အရင်းအမြစ်တစ်ခုတည်းကဘယ်ကနေပဲလာလဲဆိုတော့လူတွေရဲ့အုံနောက်ကနေပဲတည်ရဲ့ပေါ့နော်အုံနောက်ကနေလာတယ်အုံနောက်တစ်ခုတည်းဖြစ်တဲ့ဆိုတဲ့ဟာ rationalist ကတော့ယူဆထားတယ်နောက်ပြီးတော့
the ability to speak language is genetically transmitted. The ability to speak. Genetically transmitted. Myoyo visa alike to badu. Okay. Myoyo visa like this ability rationalist use. Now beyond, the mind is more active in gaining knowledge. Another by gaining knowledge people who do that more active in gaining knowledge. So the mind human mind say active flow mind rationalist use now rationalist a black box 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 LED language acquisition device rationalist use was a lude came out mount a trainer so device motor battery so we are having Zoom meeting we need internet device Wi-Fi electricity this is one of the device PC the coup very rationalist claim brain through LEDs LEDs computer so computer chips go to computer function rationalist for example rationalist theorist Noam Chomsky theorist NOAM Noam CHOMSKY Chomsky Noam Chomsky theorist language theories and the theorist science the theorist LED language acquisition device a little black box correct rationalist use I'm a nativist claim rationalist claim human mind nativist hereditary hereditary alike development development people hereditary factors rationalist brain human mind knowledge any brain LEDs rationalist language go acquire language acquisition okay another one လက်ခံမဲ့ပုံဖြစ်တယ်ဗောနော်လက်ခံမဲ့ပုံစံတော့ရှိဘာလို့လဲဆိုတော့ဒီကချင်တယောက်ကလေးကိုမွေးချင်းမှာဟာတရုတ်ဘက်လက်ထဲထည့်လိုက်ရင်ကလေးကအလိုလိုတရုတ်စကားပဲပြောတော့တာမျိုးရိုးဗီဇနဲ့တော့ဆိုမဲ့ခုနကလို laptop ဆော့ပဲဖြစ်နိုင်တာပေါ့ LED ကြောင့်သူ language တွေကိုသူပြောနိုင်တာသူ့ရဲ့ mind ကအတိစိတ်ပေါ့အတွင်းအတိစိတ်ကနေပြောတာပေါ့အဲ့လိုဖြစ်နေတာအဲ့တော့ဒီတစ်ခုက language ဘာစကားပြောတယ်လာတယ် language နဲ့ပြီးတော့လူတွေရဲ့ဘယ်ကနေသိတယ်လဲပေါ့နော်သူရဲ့ mind သူရဲ့ brain cycle ကိုလည်းလေ့လာတဲ့အတွက်ကြောင့်လို့ဒီနှစ်ခုကဘာလဲ psycholinguistics ဖြစ်သွားတာပေါ့နော် psycholinguistics မှာအခုကျွန်မတို့အဓိကပြောတာက language acquisition စကားတစ်ခုကိုဘယ်လိုသိတယ်လဲဘယ်လိုစပြီးပြောတယ်လဲဘယ်လိုသိတယ်လဲဆိုတဲ့ဟာကိုလေ့လာတယ်
ဘောနော်သူ့မှာအချက်ခုနပထမဆုံးပြော၄ချက်ရှိနေရမှာပထမဆုံးသွားလိုက်တာကဟိုဘောနော် language acquisition ပြောတာပေါ့အဲ့ဒီမှာသူ့မှာကနောက်ဆက်တွဲလေးတွေလည်းအများကြီးထပ်ရှိသေးတယ်ပေါ့နော်တကယ်ကို psychologist ကိုအဓိကတကယ်ဝင်လေ့လာမယ်ဆိုတော့ဒါကသူ့ရဲ့ဟိုပေါ့branches တွေလည်းအများရှိသေးတယ်ပေါ့နော် so here's like from the ဒါကတော့အဓိကခုန language acquisition ထဲမှာပဲဒီ nativist နဲ့ rationalist နဲ့ nativism နဲ့ rationalism နှစ်ခုကိုစပြောတာပေါ့နော်နှစ်ခုတော့နည်းနည်းသိသွားပြီနော် okay နောက်တစ်ခုက empiricism က empirist belief ဒီ empiricism ကိုလေ့လာတဲ့လူတွေပေါ့နော် okay ဆိုတော့ခုန empiricism ကဘာလဲဆိုလက်တွေ့မားရီပေါ့နော်လက်တွေ့ကြတဲ့အပိုင်းကိုလေ့လာတာခုနကကျတော့လက်တွေ့တော့မဟုတ်ဘူးသူအုံနောက်ကနေတီးတာရိုးကနေဆင်းသက်လာတာဒါလေးတွေပေါ့လေ့လာတာ empiricists ခါကျခုနလာပြီး all knowledge derived from experience သူကတော့ဘယ်ကနေဘယ်လိုလေ့လာဆိုတော့ဘယ်လိုယုံကြည်တယ်လဲဆိုတော့ခုန all knowledge ပေါ့အတိတရားအတိဉာဏ်တွေဘုသူတာတွေအားလုံးကဆင်းသက်လာတယ်ဘယ်ကနေဆင်းသက်လာတယ် from experience ကြုံကနေဆင်းသက်လာတယ် or social culture environment ခုနပြောတဲ့အတိုင်းပဲဟို social ပေါ့နော်လူတွေ community ထဲမှာ culture မတူညီနေတဲ့ဘုရားဓလေ့ environment ပတ်ဝန်းကျင်ခုနကချင်ကလေးကိုတရုတ်ကမွေးသွားတော့တရုတ်လိုပဲပြောသွားတာပေါ့နော်ဒီလိုပုံစံပေါ့ your experience like okay ပြီးတော့the knowledge derives ကဘယ်နေစင်တယ်လားဆိုတော့ experience နဲ့ social cultures environment ကလေ knowledge ကိုဒီအတိပဟုတုတတွေရတယ်ဆိုတဲ့ဟာကို empiricist ကယုံကြည်ရယ်ပြီးတော့ newborn child is like a tabula rasa tabula rasa ကဘာလဲဆိုတော့ the idea that the minds carry into the world ဒီ idea တခုကိုပြောတာ tabula rasa ကကျတော့ idea တခုကိုပြောတာအဲ့ဒီ idea ကဒီထဲမှာရှိတဲ့ idea တခုခုထွက်လာတယ် into the world စကလုံးဖြစ်လာတာပေါ့နော်အတိတရားကနေတိတယ်ဆိုတဲ့ကနေစကလုံးထွက်လာတယ်ဆိုတဲ့ဟာကိုကလေး newborn child is like a tabula rasa ဆိုတော့ tabula rasa ဘာနဲ့တူလဲ like a piece of white paper ဟိုစာရွက်ဖြူတစ်ခုနဲ့တူတယ်ကလေးတယောက်စာပြီးစကားပြောမယ်ဆိုတော့ on which we can make drawing okay ခုနစာရွက်အဖြူစာသေးလေးတစ်ခုကဘာလုပ်လို့ရသလဲပုံတွေဆွဲလိုက်တယ်စာတွေရေးလိုက်တယ်ဒီပေါ်မှာပေါ့နော်ဆိုတော့ခုန newborn child ကဒီစာရွက် paper အဖြူရောင်သေးလေးတစ်ခုနဲ့တူတယ်ပေါ့ newborn child ကအဲ့ဒီမှာအကယ်လို့ကိုကအဲ့မှာဘာစကားတစ်ခုတော့ပြောလိုက်မယ်သူလည်းအဲ့ဘာစကားလိုက်ပြောမယ်အဖြူရောင်ပြောရဲဆိုတော့အဖြူရောင်အဝါရောင်ဆိုအဝါရောင်လိုက်ပြောမှာပေါ့နော်ဒါလေးကဒီ tabula rasa လို့ခေါ်တယ်ဆိုတော့ခုနတော့ကအဲ့ဒီ idea တစ်ခုပြောတာပေါ့နော်ဒီလူတွေရဲ့အတိထဲမှာမှတိပြီးတော့အစကလုံးတွေထွက်လာတယ်အဲ့ဒါက tabula ဟိုတိတယ်လေသူအကယ်လို့အဖြူရောင်တိရဆိုတော့အဖြူရောင်ပြောမှာပေါ့နော်အဝါရောင်ဆိုအဝါရောင်ပြောမယ်ဆိုတော့ဒါက tabula rasa ကိုပြောတာဆိုတော့ example ကဘာနဲ့ပြထားလဲဆိုတော့ like a piece of white paper on which အဲ့ဒီ paper ပေါ်မှာ we can make drawing ပုံဆွဲလို့ရတယ် we can make picture of the ပုံနေလဲ okay picture လေးလုပ်လို့ရတယ် and we can make something on a written form စာလေးရေးလိုက်လို့ရတယ်အဲ့ဒီအဖြူရောင်စာရွက်ပုံမှာဘာမှမစိုးလုပ်လို့ရတယ်ဆိုတော့ခုနအေးစ newborn child ကလည်းအဲ့ဒီအဖြူရောင်စာရွက်လေးနဲ့တူတယ်အဲ့ newborn child ကိုအဲ့ဒီမိသားစုနဲ့ကချင်းမိသားစုထားလိုက်ဆိုချင်းမိသားစုနဲ့တူဆိုရင်သူကလည်းအဲ့ဒီတစ်ခုကိုစကားကိုကြားတော့အဲ့စကားလိုက်ပြောနော်ဒါက tabula ရှင်ကြီးမွေးလာတာပေါ့ okay ဇာက empiricist တွေလေ့လာတဲ့ယုံကြည်တဲ့အပိုင်းပေါ့နော်ဒါဘာသာစကားလေ့လာဒီကနေစင်တက်လာပါတယ်ဆိုတဲ့ဟာကိုသူတို့ကဟိုပြန်ပြီးတော့လေ့လာတာ and then so the empiricist believes that learns everything from his environment so ဘယ်ကနေသူကလေ့လာတယ်ဘယ်ကနေ acquisition လုပ်တယ်လဲဆိုတော့သူရဲ့ဝင်ကျင်ကနေ environment ကနေသူကဒီပတ်ဝန်းကျင်ကနေလေ့လာဘာသာစကားကိုသိလာတာပေါ့နော် acquisition ဖြစ်တယ် and then they discovered a particular language from his parents ခုနပြောတဲ့အတိုင်းပဲခုနစတော့တီချာတို့ကျမတို့အတန်းမစခင်တော့စကားကိုဘယ်ကနေစတတ်တယ်လဲဆိုမိဘတွေကနေဟုတ်တယ်မလား so this is the empiricist ကလည်းတကယ်လက်တွေ့ပေါ့နော်လက်တွေ့ကြကြသိတယ်ဆိုလက်တွေ့မှာပဲသိတယ်ဟိုကလေးက means ကသူတို့ကမျိုးရိုးဗီဇနဲ့သိတာမဟုတ်ဘူးပေါ့နော်သူကတော့
opposite ပေါ့နော် discover a particular language ရှာဖွေတွေ့ရှိတယ်ဘယ်ကနေရှာဖွေတယ်လဲဒီ language ကို get particular language from parents family environment သူရဲ့ကြီးပြင်းလာတဲ့မိသားစုမိဘပတ်ဝန်းကျင်နဲ့ဒီဘာသာစကားကို language acquisition လုပ်ပါတယ်ဆိုတာကိုလေ့လာတာက empirist okay so do you understand empirism သိတယ်ပတ်ဝန်းကျင် okay ဆိုတော့ခုနကခုပြောသွားတာကဘာလဲဆိုတော့ empirist rational nativism နဲ့ rationalism နှစ်ခုတည်းပါတော့နည်းနည်းတူတယ် nativism နဲ့ rationalism ကမတူနဲ့နောက်တစ်ခုကဘာလဲ branch နောက်တစ်ခုက empiricism empiricism ဆိုတာနောက်မှခုန former ဆိုတာက nativist နဲ့ rationalist က former ဆိုတာအရင်ကတည်းကဖြစ်တာပေါ့နော်ဘာလို့အလိုလိုနဲ့တည်တယ်ဆိုတဲ့ဟာလေးတွေပေါ့ device ရှိတယ် language device ရှိတယ်ပြီးသူထုတ်ပြောလိုက်တယ်ဒီလိုလေးတွေပေါ့လေ့လာတာ empiricist ကကျ later ပေါ့နောက်မှဖြစ်တာနောက်မှဘယ်လိုဖြစ်တယ်လဲသူပြောတာကမိသားစုနဲ့နေတယ်ပတ်ဝန်းကျင်နဲ့နေတယ် okay environment ကနေစကားစပြောတယ် so this is language acquisition how the linguistics တွေပေါ့နော် linguistics ထဲမှာအဲ့ကသုံးဘွယ်ကလေ့လာထားတဲ့ language acquisition ဆိုတော့ခုန psychology ကခုနဘယ်ကနေတည်တယ်လဲအုံနောက်ထဲရလား mind ထဲရတာ psychology ထုတ်ပြောလိုက်တာက language ပေါ့ linguistics ပေါ့ okay so linguistics နောက်တစ်ခုကempirist ကလည်းဝန်ခံတာပေါ့နော် admit the existence of LAD is human minds okay human minds ကနေလည်းသူကဝန်ခံတယ် human mind လူတွေရဲ့သိချင် LAD ဆိုတာရှိတယ်ဆိုတာလည်းသူဝန်ခံတယ် black box မဆဲမခုနမီးပြက်နေဟဲ့လားမဟုတ်ဘူးကင်မရာကပျောက်သွားတယ်ဟိုဖွင့်တာသူဖွင့်ထားတယ်သူပြန်ပျောက်သွားမီးမပြတ်ဘူး okay okay so we have like empirist ကသူကတော့ admit သူကလည်းဝန်ခံတယ်ဟိုပေါ့နော် human mind မှာ LAD ဆိုတာကတည်ရှိတယ်ဆိုတဲ့ဟာပေါ့နော်ဒါပေမဲ့ it is then considered as a potential seed သူက potential seed တိလေးတစ်ခုပဲပေါ့နော်သူကအဲ့လိုပဲမှတ်ထားတယ်ဟို device တခုတော့သူကြီးမသုံးဘူး the potential seed တစ်ခုပဲအဲ့ဒီတစ်ခုက that has developed ဘယ်သူကို develop လုပ်ပေးတယ်လဲဆိုတော့ natural develop and natural in the appropriate place ပေါ့ပြင်လျော်တဲ့နေရာမှာ in the social community တခုကိုဒီ community မှာခုနတီးထွားလာတဲ့နေရာတစ်ခုမှာသူကဘာလုပ်ပေးတယ်လဲဆိုတော့အဲ့ဒီ potential seed ကမြင့် develop ပေးတာပေါ့နော် that ခုလုပ်ပေးတာပေါ့ခုနပြောချင်တာက device သူကပြောချင်တာက device တော့မဟုတ်ဘူးဒါပေမဲ့ခုန language acquisition device ရှိတယ်ဆိုတာကိုသူလက်ခံတယ်ဒါပေမဲ့အဲ့ဒီ language acquisition က device ကကြီးတော့မဟုတ်ဘူးပေါ့နော်ပြောချင်တာက potential seed တခုပဲ okay potential seed တခုဖြစ်တယ်အဲ့ seed တခုအစိတ်ဆိုတာကသူ့ကိုဟိုဗာလဲအစိတ်တခုဆိုရင်ကိုအပင်ရေလောင်းလိုက်ရင်အပင်တွေကကြီးထွားလာတယ်ကြီးထွားလာတာဖြည်းဖြည်းတို့ကြီးတာဖြည်းဖြည်းနဲ့ develop ဖြစ်လာတာပေါ့နော်ဒီ potential seed က okay ပြီးတော့အဲ့ဒီ potential seed ကပြုစုတိုးထောင်တာပေါ့နော် develop လုပ်တယ်ဖြည်းဖြည်းနဲ့ကြီးလာတယ်အဲ့ဒီနေရာ data လိုက်ဒီကလေးကကြီးထွားလာတော့အဲ့ဒီနေရာ data လိုက်သူကဘာဖြစ်မလဲဆိုတော့develop ကြီးထွားလာတယ်ဒီအစီခုနစကားပြောတဲ့ဟာများစကားပို့ပြောတက်လာတာပေါ့အဲ့ရောက်တဲ့နေရာ social community ဥမာပြောချင်တာကနေရာ data လိုက်ခုန social community အရာမိသားစုကနေဒီဘယ်မိသားစုကနေဘယ်တစ်ခုကနေထွားလာတဲ့ပေါ့နော် develop and natural ဆိုတာကမြေတောင်မြောက်ပေးတာတို့ဖြစ်ထွားလာအောင်ပြုစုပြောထောင်တာပေါ့နော်ပြီးတော့အဲ့ဒါကို natural လုပ်တာပေါ့ခုနအစီကိုတဖြည်းဖြည်းနဲ့ဒီ language ကိုသူကပိုတိလာတာပေါ့အဲ့ဒါကသူကတော့လက်ခံတဲ့ LAD ရှိတယ်ဆိုတာက empiricist ကလက်ခံတယ်ဒါပေမဲ့သူကအနေနဲ့အဲ့ဒီ LAD ကိုဘာအနေနဲ့ consider လို့အနေနဲ့စဉ်းစားဆုံးဖြတ်ရမလဲဆိုတော့ potential စစ်တစ်ခုအနေနဲ့ပဲအဲ့တော့
any social community near data like any seeker bapilare, Pisu Pu Town Lare, near data to any GT Lare, develop no? နားလည်လာတော့မိုင်းရတိလာတာပေါ့ သူဘာသူတီတာမဟုတ်ဘူးပေါ့နော်ဥပမာဆိုရင်ဒီမိသားစုမှာနေတယ် English မိသားစုမှာတက်နေတော့ English ကခုန device ဒီ seat တွေကဖြစ်လဲ English ကိုပြောဖတ်များလာတော့ like ပြောတယ်အဲ့ဒီဘာသာစကားနဲ့ပဲသူကဒီသူ့ရဲ့ acquisition မှာထုတ်ထောင်လိုက်တာပေါ့နော်လို့ပြောချင်တာပေါ့ဒီ emphasis ကကြတော့ so this is how language acquire ပေါ့နော်ဘာသာစကားတစ်ခုကိုဘယ်လို acquisition လုပ်တယ်လဲဆိုတာကိုအဓိကလေ့လာတာဖြစ်တယ်အဲ့ဒါခုဥပမာဆိုရင်ခြားကလေးတယောက်ကဘယ်လိုစပြီးတော့ language acquisition လုပ်တယ်လဲဆိုတော့ acquire a language ဘာသာစကားစတည်တယ်ပြီးတော့လာတယ်ဟိုစပြီးတော့ acquire လုပ်လာတယ်ယူတယ်ပြီးတော့ grow in a speech community ဘယ်မှာစပြီးကြီးထွားလာတယ်လဲ speech community ဆိုစကားတွေအများကြီးပြောတဲ့နေရာပေါ့နော်အဲ့ဒီ community ဒီမိအဓိက speech ကိုရဲ့ first speech community ကတော့ family လေနော် family ကနေစပြီးဖြစ်လာတယ် perceive human speech from birth okay တိလာတယ်အဲ့ဒီစပြီးယူလဲဆိုတော့မွေးဖွားတဲ့အရင်ကနေစပြီးတော့လူတွေရဲ့ speech ကိုသူကနည်းနည်းလေးအဲ့အကလေးတွေပေါ့နော်ဥပမာအဲ့လိုလေးခေါ်တာကနေစတာပေါ့နော်ဒီကနေစပြီးဒီ language ကိုသူကလက်ခုပ်တီးတာပေါ့နော်ဒီမျိုးလေးလက်ခုပ်တီးတာမဟုတ်ဒီလိုလေးပေါ့နော်လေးငိုတယ်ဆိုရင်ချော့တိတ်တယ်ဆိုအော်ကလေးတွေအတန်လေးပြီးတယ်မလားအမေတွေအတန်လေးလေ like music တွေပါပေါ့နော်အဲ့ဒီကနေသူကမွေးကနေဒီအတန်လေးတွေကြားတာ perceive that and now be any hard language ko acquisition လုပ်တယ်ဒါတွေထုတ်ပြောဖို့က it takes several years to produce the speech sound နော်အဲ့အတန်လေးတွေပြီးဖို့အတွက်နှစ်ပေါင်းအများကြီးလိုတယ်မှာ9နှစ်3နှစ်ဆိုစကားသိမ့်မပြီးဘူးပေါ့နော်4နှစ်9နှစ်လောက်မှကလေးတွေကအရန်ကိုတတလေးပြောနိုင်တာပြီပေါ့နော်တချို့က9နှစ်တောင်မှစကားသိမ့်မပြီးတဲ့ရှိရနော်It takes several years to produce a speech sound. Speech sounds could produce ဖို့ကအဓိကမြောက်နှစ်ပေါင်းများစွာသူအချင်းယူရတယ်။နောက်တစ်ခုက it is not genetically transmitted. ဆိုတော့ genetically ဆိုတာမျိုးရိုးဗီဇအလိုက်ပြောင်းလဲသွားတာကတော့မဟုတ်ဘူးပေါ့နော်ပြောချင်တာ language acquisition ကပြောင်းလဲသွားတာသူ့လိုနေနေသူမျိုးရိုးဗီဇ genetically transmitted မဟုတ်ဘူး culturally acquired to delay like what you taught in Myanmar, like to culturally acquire and learn from elder or social environment. Later, Bayani culturally, the yoya delay. ပြီးဒီလိုရိုးရအတိုင်းဒီစကားအတိုင်းသူပြောသင်ယူတယ်ဟိုကြီးတဲ့လူစကားပြောတိုင်းနားထောင်ပြီးတော့ဒီ social environment နဲ့သူကစပြီးတော့ acquire လုပ်တာပေါ့ language တစ်ခုကိုယူတာပေါ့နော် okay ဒါကဒီ language acquisition ကိုစပြီးတော့ language ကဘယ်လို acquisition လုပ်တယ်လဲဆိုတဲ့ဟာကို language acquisition ဆိုတာဘာလဲဆိုတာဘယ်လို acquisition လုပ်တယ်လဲဆိုတာဟာကိုလေ့လာတာပေါ့နော်အဲ့ဒါပထမအပိုင်းပေါ့နော်ကျွန်မဒီ acquisition လောက်ပဲပြောမှာပေါ့နော်ဒီနေ့ကခဏနေရံမြောင်ဝိုင်းမိကုန်ပါဆိုလို့ okay တော့ပထမခုနရှိမှာကဒီအချက်က psycholinguistics မှာအဓိကပြောမှာက၄ချက်ပြောမှာပေါ့နော်ပထမဆုံးရှင်းသွားတာက psycholinguistics ဆိုတာပါလေသွားတယ်နောက်တစ်ခုက language acquisition ဆိုတာပါလေပေါ့နော်ဒီနှစ်ခုကိုသွားတာပေါ့နော်နောက်ထပ်က stage of language acquisition ဆိုရရှိတယ်သူအဆင့်ဆင့်လိုက်ဘယ်လိုလေ့လာလဲဘယ်လိုသွားတယ်လဲဆိုတာရှင်းအောင်မယ်တော့ language နဲ့ the brain ဘာသာစကားနဲ့ဒီအုံနောက်နဲ့သုံးလိုက်ရတဲ့ကြောင့် brain psychology ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ brain ကိုတော့နည်းနည်းလေ့လာရမှာပေါ့နော် and beyond bilingualism ဆိုတာဒါက tomorrow lesson ပေါ့နော် stage of language acquisition နဲ့ဒီသုံးခုကတော့မနေ့ဖက်ပြန်သွားမှာပေါ့နော် so today is just only for psycholinguistic ကို intro လုပ်ပေးတာပေါ့နော်psycholinguistic ကပါလဲ psycholinguistic ထဲမှာကအဓိကလေ့လာတဲ့အချက်၄ချက်ရှိတယ်အချက်၄ချက်ထဲမှာကကျွန်မကဒီပထမဆုံးlanguage acquisition လုပ်တဲ့နေရာမှာ acquire ဆိုအလိုလိုနဲ့တက်မှာသူကဒီဘိုင်းနဲ့လဲလေ့လာရတယ်ဒီဘိုင်းနဲ့လဲပြောရတယ်ဆိုခုနပုံတွေ့တဲ့အတိုင်းပေါ့နော်အုံနောက်နဲ့ဇက်ကနဲ့ဒီကနေထွက်တယ်ဒီအုံနောက်ကနေဒီကနေထွက်တယ်ပေါ့နော်This is how we study psycho net language linguistics နှစ်ခုကိုလေ့လာတာပေါ့နော် we call it psycholinguistics ဆိုတော့နောက်မနေ့ဖက်ကတည်းကအဆင့်ဆက်လိုက်ပေါ့နော်ဘယ်အချိန်မှာဘလို့အတန်စားပြုတယ်လဲ so this is how we're going to learn again ပေါ့နော် okay so do you understand what is psycholinguistics and language acquisition for today Yes teacher Yes, okay understanding. all right
ကျော်ပြီ Okay ဆိုတော့နည်းနည်းမေးစရာရှိသေးတယ်ပေါ့နော် ရှိပါဒီနေ့ရှင်းပါလေရှင်း တယ်ဒီညကတော့အရင်ရှင်းတယ် ရရှင်းတယ် ကောင်းပါလေ စာမပါဘူးဆိုတော့ဒါအရှင်းတယ်ဒီညတော့ ဆရာမကင်မရာပိတ်ထားတဲ့ခုပဲ ကင်မရာပျောက်သွားတာဟုတ်တယ် line ကြရင်ဖြစ်တယ် ဟုတ်ပါပြီကြောက်ကြီးပြောစရာရှိသေးလား လောလောဆယ်မရှိဘူး ဟုတ်လေ record ပိတ်လိုက်နည်းနည်းမေးစရာရှိလို့ recording ပြီးရင်တော့ပိတ်လိုက်ပါ